အားလုံးပဲမင်္ဂလာပါရှင်။အခုတက်ဆက်ပြီးသွားမယ့်နှုပညာသတင်းကတော့ငယ်ရွယ်သူတွေတည်ရှိဖို့မသင့်တော်လောက်အောင်အကျန်းစားပို့စ်တွေနဲ့အိယာပေါ်ကဓာတ်ပုံတွေကြောင့်ပရိသတ်တွေကိုအံ့အားသင့်စေခဲ့တဲ့ကျော်ထအောင်ရဲ့ရန်နာဘိုးတို့ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီသတင်းအပအဝင်တခြားစိတ်ဝင်စားဖွယ်ရာနှုပညာသတင်းတွေကိုတင်ဆက်ပေးမှာမလို့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုနိုင်ပါတယ်ရှင်။တရုတ်ဆောင်ရန်နာဘိုးကတော့ဗီဒီယိုစကားတွေမှာပါဝင်တရုတ်ဆောင်ရင်နာမည်ကျော်လာခဲ့သူတယောက်ဖြစ်ပါတယ်။ရန်နာဘိုးဟာဆိုရင်ဇလန်တွဲတွေနဲ့တကွရုပ်ရှင်ဇာတ်ကားကြီးတွေမှာလည်းပါဝင်သူဆောင်နေလျက်ရှိကအနုပညာလှူရှားမှုတွေကိုဇက်တိုက်ဆိုသလိုလုပ်ကိုင်နေလျက်ရှိတာပဲဖြစ်ပါတယ်။လက်တတော်မှာဆိုရင်လည်းတရုတ်ဆောင်ရန်နာဘိုးပါဝင်သူဆောင်ထားတဲ့တမီဆိုးရုပ်တန်ဇလန်တွဲနဲ့အိမ်မက်ငူတော်အစားရှိတဲ့ဇလန်တွဲတွေဟာဆိုရင်လည်းရုပ်တန်လိုင်းတွေမှာထုံလင်းပြသနေလျက်ရှိတာပဲဖြစ်ပါတယ်။စကားတွေကိုစတိုက်ရိုက်ကူးနေသလိုကြောင်ကြားတွေကိုလည်းအလင်းသင့်သလိုရိုက်ကူးနေတဲ့ရန်နာဘိုဟာဒီတစ်ခါမှလည်းအစီအစဉ်တင်ဆက်သူမင်းသားစော်ထက်အောင်နဲ့ကလောမြို့ကဟိုတယ်တစ်ခုအတွက်ကြောင်ကြားရိုက်ကူးခဲ့တာပဲဖြစ်ပါတယ်။အဆိုပါကြောင်ကြားဓာတ်ပုံတွေမှာရန်နာဘိုနဲ့စော်ထက်အောင်ဟာကလေးတငယ်တွေကြည့်ရှုဖို့မသင့်သလိုလူကြီးတွေလည်းအမြင်မသင့်တော်တဲ့အမူအရာတွေနဲ့ရိုက်ကူးခဲ့တာကိုအခုလိုမြင်တွေ့ခဲ့ရတာဖြစ်ပါတယ်။ရန်နာဘိုနဲ့စော်ထက်အောင်တို့ကတော့အလုတ်တဘောအရာသူတို့လုံရမယ့်အလုတ်ကိုအကောင်းဆုံးလုပ်ကင်ခဲ့ကြပါမိမ်။အပြင်မှာတော့တယောက်နဲ့တယောက်လုံဖို့ကင်ပန်းအနုပညာမောင်နှမတွေအဖြစ်ပဲတရှိနေကြဆဲပဲဖြစ်ပါတယ်။လက်တလောလူမှုကွန်ရက်ပေါ်မှာပြန့်နှံ့လာတဲ့အခုလိုအကျန်းစားဓာတ်ပုံတွေကြောင့်လည်းကျော်ထအောင်တဲ့ရန်နာဘိုးကိုချစ်သူတွေဖြစ်နေကြပြီလားလို့ပရိသတ်တွေကစိတ်ဝင်စားနေခဲ့ကြတာဖြစ်ပြီးသူတို့နှစ်ဦးလုံးကတော့အခြေအနေနဲ့ပတ်သက်ပြီးပုံမှန်လင်းလင်းဝန်ခံထားခြင်းမရှိတာလည်းတွေ့ရပါတယ်။အခုဆက်လက်တင်ဆက်ပေးသွားမယ့်နှုပညာသတင်းကတော့ကဘာကျော်ဆိုတော်နှုပညာရှင်များနဲ့ဒူဘိုင်းနိုင်ငံမှာတွေ့ဆုံခဲ့ကြတဲ့အပိုင်းနဲ့မျက်ရည်နာကျော်တို့ဇနီးမောင်နှံအကြောင်းကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။အဆိုတော်အပိုင်းနဲ့တရုတ်ဆောင်မော်တဲ့မျက်ရည်နာကျော်တို့ဇနီးမောင်နှံကိုတော့အထူးထွေမိတ်ဆက်ပေးစရာမလိုအောင်ပရိသတ်တွေအားလုံးလည်းယဉ်ကျေးကြမယ်လို့ထင်ပါတယ်ရှင်။ခီးသွားဘလော့များစွာကိုရိုက်ကူးကောင်းသူတို့ရဲ့ page နဲ့အကောင့်စာမျက်နှာပေါ်မှာမျှဝေလေးရှိတဲ့သူတွေဖြစ်တဲ့အပိုင်းနဲ့မျက်ရည်နာကျော်တို့ကတော့အခုအချိန်မှာဒူဘိုင်းနိုင်ငံကိုအလုပ်ကိစ္စတစ်ခုနဲ့ရောက်ရှိနေခဲ့တာပဲဖြစ်ပါတယ်။ဒူဘိုင်းကိုရောက်ရှိချိန်ကစပြီးသူတို့တွေ့ဆုံခဲ့သမျှကဘာကျော်နဲ့နိုင်ငံကျော်နှုပညာရှင်တွေဖြစ်ကြပြီးနာမည်ကြီးတွေနဲ့ရိုက်ကူးထားတဲ့ပုံရိပ်များကိုသူတို့ရဲ့ Facebook စာမျက်နှာထံမှတင်ခဲ့ကြတယ်အပိုင်းနဲ့မျက်ရည်နာကျော်တို့ကတော့ဒီကနေ့မှာကဘာကျော်အစိုးရနဲ့အတူတူဓာတ်ပုံတွေရိုက်ထားတဲ့ပုံရိုက်တွေကိုအခုလိုပဲတင်ဆက်ပေးလာခဲ့တာဖြစ်ပါတယ်။ Look who I bumped into yesterday at the hotel. အခုဆိုပြီးသူတို့ရဲ့လူမှုကွန်ရက်စာမျက်နှာမှာဖော်ပြလာခဲ့တာပါ။ဒူဘိုင်းနိုင်ငံမှာကဘာကျော်တွေနဲ့စုံစည်းနေရတဲ့အစိုးရအပိုင်းနဲ့မျက်ရည်နာကျော်တို့ဇနီးမောင်နှံကတော့ကံအကောင်းဆုံးလူသားတွေပဲဖြစ်ပါတယ်။အားကြစရာကောင်းလာတဲ့အဆိုတော်အပိုင်းနဲ့မျက်ရည်နာကျော်တို့ဇနီးမောင်နှံကိုပရိသတ်တွေအားလုံးကလည်းချစ်ခင်အားပေးကြတဲ့ဆိုရင်ပရိသတ်ကြီးလည်းမှတ်ချက်လေးတွေရေးသားပေးခဲ့ကြပါအောင်ရှင်အခုဆက်လက်တင်ဆက်ပေးသွားမယ့်နှုပညာသတင်းလေးကတော့ရွာမပြန်ကန်ဒီမှာပတ်စံတွေကျဲချကပျော်ရွှင်မှုများနဲ့နှုတ်ဆက်လှူဒန်းခဲ့တဲ့တရုတ်ဆောင်တူတာအောင်ရဲ့အကြောင်းလေးကိုတင်ဆက်ပေးပါမယ်ရှင်ပရိသတ်ကြီးရှင်တူတာအောင်ကိုတော့အထူးထွေမိတ်ဆက်ပေးစရာမလိုလောက်အောင်ချစ်ခင်ရင်းနှီးပြသဖြစ်မယ်လို့ထင်ပါတယ်။တရုတ်ဆောင်တူတာအောင်ဟာရုပ်တံဇလန်တွဲများကိုကြာရဇယုတ်တိုင်းမှာပြည်ပြန်အောင်တရုတ်ဆောင်နိုင်သူတယောက်ဖြစ်ပြီးဝိပါကဇလန်တွဲကစားလို့ပရိသတ်တွေရဲ့အားပေးမှုကိုခိုင်မာရရှိပိုင်ဆိုင်ခဲ့တာပဲဖြစ်ပါတယ်။ခက်ခဲကြမ်းတမ်းတဲ့ဘဝကနေတက်လာခဲ့ရသူမို့အချိန်မဲအနေမဲဘဝမှာမိသားတယောက်အဖြစ်နာမည်ရလာခဲ့သူမို့ဘဝမမေ့တတ်သလိုပေးကမ်းလူတန်းမှုများကိုလောက်ကိုင်းကမိဘအပေါ်တည်တတ်သူတူတာအောင်ကတော့သူ့ရဲ့ရွာကိုပြန်နိုင်အလူလေးတွေပြုလုပ်လေးရှိတာလည်းတွေ့ရပါတယ်အခုတခါမှဆိုရင်လေရွာကနေမြို့ပြန်ခန်းဒီမှာပတ်စံများသေးကရွာသားတွေကိုပျော်ရှင်အောင်လုပ်ခဲ့တာဖြစ်ပါတယ်တူတာအောင်ပတ်စံများသေးကလူတန်းခဲ့တဲ့ပုံရိပ်လေးတွေကိုပရိသတ်တွေအတွက်လည်းပြန်လည်ဝေမျှပေးလိုက်ပါတယ်ပရိသတ်ကြီးလေတူတာအောင်ရဲ့အလူလေးတွေအတွက်တာဓုခေါ်ဆိုသွားပါအောင်ရှင်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်
အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာလေးကတော့လုပ်ငန်းရှင်တွေနဲ့ပူးပေါင်းပြီးမြေခွက်တွေကိုလိမ့်လည်းရောင်းချနေတဲ့ဟုဆိုကာဆွဆွဲခံနေရတဲ့တပ်တံမိုးဦးရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပရိသတ်ကြီးရှင်တရုတ်ဆောင်တပ်တံမိုးဦးကတော့မိုးကုတ်မြို့လေးကနေလာပြီးတရုတ်ဆောင်တယောက်ဖြစ်အောင်စ조사ခဲ့သူတယောက်ပဲဖြစ်ပါတယ်။တထမဦးဟောင်းအောင်မြင်ဆုံးနေရာတစ်ခုကိုရောက်ရှိခဲ့ပြီးမယ်သူမရဲ့ဘဝကတော့မတည်ငြိမ်မယ်အနေအမြင့်အတက်ကြရီကိုမကြာခဏဆိုသလိုကြုံဆုံခဲ့ရတာလည်းဖြစ်ပါတယ်ဒီနေ့လေးမှဆိုရင်လည်းတထမဦးကသူမကိုမြေခွက်တွေလင်းလင်းရောင်းချတယ်ဆိုတဲ့ဆွဆွဲချက်တွေကြောင့်စိတ်ဆင်းရဲနေခဲ့ရတာပဲဖြစ်ပါတယ်ဒီကိစ္စရင်းနဲ့ပတ်သက်ပြီးတထမဦးကတော့အခုလိုဖြေရှင်းလာခဲ့တာပါတထမဦးကဒီသက်ဒီရွယ်မှာစ조사ပြီးအလုပ်လုပ်ကိုင်းနေရတာကအလုပ်တစ်ခုရဖို့လွယ်တယ်များမှတ်နေလားကို့အလုပ်အပေါ်တာဝန်ကျေယုံမကပဲစေတနာမေတ္တာတွေနဲ့လှုပ်ပေးခဲ့တယ်လှုပ်လဲလှုပ်နေတယ်ကို့ကိုချစ်တဲ့သူတိုင်းကိုနဲ့အလုပ်လုပ်ဘူးသူတိုင်းသိပါတယ်လူဘဝမှာအောင်မြင်ဖို့ရင်အောင်မြင်ပြီးနှစ်ပေါင်းများစွာရည်တည်နိုင်ဖို့ကိုကျမဘလောက်ထိသီးခံခဲ့ရလဲဘလောက်ထိမောခဲ့ရလဲလူတွေမမြင်အောင်မသိအောင်မျက်ရည်ခိုးတုံနေရတာလဲကျမပဲသိတယ်။ရှောင်းလန်းလာခဲ့တဲ့ကျမဘဝဘယ်အချိန်အေးချမ်းတာရခဲ့လို့လဲ။ငယ်စဉ်ကလေးဘဝတုန်းကလည်းမိဘတွေနဲ့မနေခဲ့ရလို့။ဆင်းရဲလို့အရွယ်နဲ့မမြတ်အောင်ကျမဘဝရုန်းကန်ပျက်စီးခဲ့ရတယ်။ပတ်စံမရရအောင်ရှာမယ်ဆိုပြီးနှလုံးရောဂါကြောင့်တင်းမတက်မောနေလဲမိထားပြီးအောင်မြင်အောင်စ조사ခဲ့ရတယ်။အောင်မြင်လာတော့လဲကျမဘဝပြက်ခဲ့ရတာအချိန်ချင်းမှာဒါကိုချစ်တဲ့သူတွေကစာနာနာလဲပေးကြတယ်။တချို့ကတော့သားသမီးချင်းကိုချင်းမစာမှုချိုးမြစ်ချိုးပြောကြတယ်။ထားပါတော့လေဒါကလည်းကျမဘဝနဲ့ကျမကံတရားပါပဲ။ပညာကမတက်မိဘနဲ့အတူမနေရတဲ့တကောင်ကျော်ကဘသူကနီးမလက်မနဲ့ဘဝကိုဖြောင်ပြူးမလဲဆိုတာကျမမမမမန်ဘာပြဿနာဖြစ်ဖြစ်ထားလိုက်ပါလေဆိုပြီးတီးခန့်ရင်းနဲ့ကျမသားလင်အမကျမသားလင်အဆိုးလို့ထင်ခဲ့ကြတာ။ဒါပေမဲ့ကျမခံစားချက်တွေပြောမနေပါဘူးအခုအသက်ကြီးလာတော့ပို့ပြီးတော့တောင်မပြောချင်တော့ဘူးဘဝအတွေ့အကြုံရဖြတ်တန်းလာရတာမောနေပြီအတူချုံပြောရရင်ဒီကိုယ်လုံးလဲခွဲစိတ်ထားရတာမကျန်းမာဘူးအာတင်းပြီးအလုံးလုံးနေရတာကျမဘသူ့ကိုမှဒုက္ခပေးနေတာမဟုတ်ဘူးကျမကိုလိုက်ပြီးနာမည်ဖြတ်နေတဲ့လူတစ်တိုင်းရှိနေတယ်ကျမကလိန်ရောင်းရအောင်လူတွေကနားမလဲရှာဘူးကိုကျမကအချိန်ပိုင်းနဲ့လွှင့်ပြီးရောင်းပေးတာပဲရှိတာကျမကဘာတွေဘလို့လင်းရောင်းရမှာလဲစိတ်ညစ်ပါတယ်ကျမငယ်တဲ့အရွယ်ကလည်းရာသမျှပတ်စံအကြောင်းတွေဆောက်လို့လှူဒန်းခဲ့တာဖုန်ကြီးအကြောင်းတွေကထက်တန်းကျောင်းစာသင်ကျောင်းတွေကလှူခဲ့တာအားလုံးသိကြမှာပါကျမမှာအဲ့လိုရုံးမာတက်တဲ့စိတ်ရှိမရှိအားလုံးသိကြပါတယ်ကျမအသက်ကြီးပြီးကျမရေးမကောင်းရတဲ့အထင်တယောက်တည်းအေးအေးဆေးဆေးနေပြီရှာရအလုပ်ကိုစ조사လုပ်ကင်ခဲ့တယ်။ကျမထမင်းအိုးကိုလိုက်ပြီးဘာလို့ရန်ရှာနေရတာလဲ။ကျမတီးပေးရမလားပြော။တတလုံးစိတ်မချမ်းသာလာခဲ့ရတဲ့ကျမရဲ့နောက်ဆုံးရွယ်မှာတော့ကျမကိုလိုက်ပြီးတည်တဲ့အထိဒုက္ခမပေးကြပါနဲ့တော့။ကျမအရင်စိတ်ညစ်တယ်ဆိုပြီးပြောပြလာခဲ့တာပဲဖြစ်ပါတယ်။ထေဥဆောင်တထမူကတော့အခုအသက်ရွယ်ပိုင်းခြားအတွင်းမှာကျမရဲ့ချူချာလွန်းတာကြောင့်ခဏခဏနေမကောင်းဖြစ်နေပေမယ့်သူမရဲ့ဘဝရည်တည်မှုအတွက် live stream တွေလက်မလည်အောင်လွှင့်နေရတာလည်းဖြစ်ပါတယ်။ထထမူအနေနဲ့ live stream လောကမှာလည်းနေရာတနေရာရကအောင်မြင်မှုအထွတ်ထိပ်ရနေခဲ့တာဖြစ်ပြီးမနာလိုသူတချို့ကတော့ထထမူရဲ့ဘဝကိုပျက်စီးအောင်လုပ်ငန်းရှင်တွေနဲ့လိမ့်လည်နေတဲ့ဆိုပြီးနာမည်ဖြတ်နေကြတာပဲဖြစ်ပါတယ်။